မင်္ဂလာပါရှင် VUE TV သတင်းလောကအစီအစဉ်ကကြိုဆိုပါရစေ VUE TV စီစဉ်တွေကို American ပြည်အောင်စစ်မြို့ပေါ် Washington DC ကနေထုတ်လွှင့်ပေးနေပါတယ်ရှင် American တရားရုံးချုပ်တရားသူကြီးနေရာမှာသမရအဆိုပြုထားတဲ့တရားသူကြီး Amy Coney Barrett ကို American အထက်လွှတ်တော်မှကြားနာစစ်ဆေးခဲ့ကြပါတယ် American တောင်ပိုင်း Georgia ပြည်နယ်ကချိုးတင်မဲပေးတဲ့နေရာတစ်ခုမှာအဆင်မပြေတာတွေကြုံခဲ့ရပါတယ်လူမှုအတိုင်းအဝိုင်းတွင် Coronavirus ပိုးနဲ့ယဉ်ပါးသွားပြီးကူးစက်မှုတွေမရှိတော့အောင်လုပ်တဲ့မဟာဗျူဟာကမဖြစ်သင့်ဘူးလို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးကတတိပေးလိုက်ပါတယ်ဒီလိုနောက်ဆုံးရနိုင်ငံတကာသတင်းတွေနဲ့အတူစိတ်ဝင်စားစရာသတင်းဆောင်ပါတွေကိုနောက်ပိုင်းမှာတင်ဆက်ပေးသွားမှာပါအခုကတော့အရင်ဆုံးသတင်းတွေကိုပြောပြပေးသွားပါမယ်ရှင်လက်လက်နေတဲ့အမေရိကန်တရားရုံးချုပ်တရားသူကြီးနေရာမှာသမ္မတအဆိုပြုထားတဲ့တရားသူကြီးအေမီ ကိုနီ ဘာရက်တ်ကိုအစားထိုးခန့်အပ်တဲ့မတဲ့စစ်စင်းမင်းမြန်ကြားနာပွဲကိုအမေရိကန်ထက်လွတ်တော်မှာတင်းလာနေတော့ကကျင်းပခဲ့ပါတယ်မူဟာရာချမှတ်မှုတွေမှာတရားရုံးတွေပါဝင်ပတ်သက်ဖို့မကြိုးစားသင့်တယ်လို့ဒါကအမေရိကန်သမ္မတနဲ့ကွန်ဂရက်စ်လွှတ်တော်တို့ဆောင်ရွက်ရမယ့်ကိစ္စဖြစ်တယ်လို့တရားသူကြီးဘာရက်တ်ကကြားနာပွဲအတွင်းမှာပြောဆိုသွားပါတယ်။တရားရုံးချုပ်ရဲ့အခန်းကဏ္ဍနဲ့ပတ်သက်လို့တိကျပြတ်သားတဲ့အတိတ်ပဲဖွင့်ဆိုချက်တည်းရဲ့ချပြသွားခဲ့ပြီးတော့တရားရုံးချုပ်ဟာပြဿနာတိုင်းကိုဖြေရှင်းဖို့မဟုတ်တယ်လို့လူနေမှုဘဝမှာရွေးမှုတိုင်းကိုလိုက်ပြင်နေဖို့မဟုတ်ဘူးလို့လည်းတရားသူကြီးဘာရက်တ်ကပြောဆိုသွားပါတယ်။ဒီကြားနာဝဲအစမှာကိုပဲအထက်လွှတ်တော်တရားရေးကော်မတီကဒီမိုကရက်ခေါင်းဆောင်တဦးဖြစ်တဲ့အထက်လွှတ်တော်အမတ်ဒိုင်ယန်ဖိုင်းစတိုင်ကတော့အထက်လွှတ်တော်မှာအနည်းစုဖြစ်တဲ့ဒီမိုကရက်အမတ်တွေအနေနဲ့တရားသူကြီးဘာရက်တ်ကိုအပြင်းထန်မေးခွန်းထုတ်သွားဖို့ရှိတဲ့ဆိုတာကိုပြခဲ့ပါတယ်။အထူးသဖြင့်အမေရိကန်နိုင်ငံသားတန်းပေါင်းများစွာနဲ့သက်ဆိုင်တဲ့လူတိုင်းတက်နိုင်တဲ့ကျန်းမာရေးပြည်သူ့ဆောက်ရှောက်မှုအဥပဒေ ACA ကိုဆက်ထားဖို့တရားရုံးချုပ်က2012ခုနှစ်မှာဆုံးဖြတ်ခဲ့တာဟာမှားယွင်းတယ်လို့တရားသူကြီးဘာရက်တ်ကရှုမြင်တာကြောင့်ဒီပေါ်မှာမေးခွန်းထုတ်ခဲ့တာပါ။ကျန်းမာရေးပြည်သူ့ဆောက်ရှောက်မှုအဥပဒေကိုဆက်ပြီးတော့ထားရှိမလားဒါမှမဟုတ်ပြောင်းလဲပြင်မလားဆိုတာကိုတရားရုံးချုပ်မှာနိုဝင်ဘာလ10ရက်နေ့ကျရင်ဆွေးနွေးကြဖို့ရှိနေတယ်လို့အဲ့ဒီအချိန်ကျရင်တရားသူကြီး5ဦးရှိတဲ့တရားရုံးချုပ်မှာဒီတရားသူကြီးဘာရက်တ်ဟာလည်းတရားသူကြီးတယောက်အဖြစ်နဲ့ဖြစ်ကောင်းဖြစ်လောက်နေပါပြီ။ပြီးခဲ့တဲ့လတုန်းကကွယ်လွန်သွားခဲ့တဲ့တရားရုံးချုပ်တရားသူကြီး Ruth Bader Ginsburg ရဲ့နေရာမှာတရားသူကြီး Barrett ကိုအစားထိုးဖို့ကိစ္စကအရေးပါတဲ့ကိစ္စတရက်ဖြစ်ပါတယ်။ Republican အများစုလွှမ်းမိုးထားတဲ့အထက်လွှတ်တော်ကတော့နိုဝင်ဘာ3ရက်သမ္မတရွေးကောက်ပွဲမတိုင်ခင်ရက်ပိုင်းအတွင်းတရားသူကြီး Barrett ကိုအတည်ပြုခန့်အပ်နိုင်ဖို့ကြိုးစားနေကြတာဖြစ်ပါတယ်ရှင်။ American ပြည်အောင်စုတောင်ပိုင်း Georgia ပြည်နယ်ကကြိုတင်မဲပေးတဲ့နေရာတစ်ခုမှာမဲပေးတဲ့ဆက်တွေပြတ်သွားလို့ပြင်နေရတဲ့အတွက်နှစ်နာရီလောက်မဲပေးတာတွေကိုရက်ခဲ့ရပြီးလာမယ့်ဒီသမရရွေးကောက်ပွဲအတွက်ကြိုတင်မဲပေးကြမယ့်သူတွေအများအပြားအချိန်အတော်ကြာတန်းစီဆောင်ခဲ့ကြပါတယ်။နိုဝင်ဘာလ3ရက်သမရရွေးကောက်ပွဲကျင်းပဖို့သတင်းသုံးဖက်အလို့ကြိုတင်မဲတွေကိုပထမဆုံးအချိန်စပေးတဲ့နေ့မှာကိုပဲမဲပေးသူတွေရပေါင်းများစွာရှိခဲ့ပါတယ်။လာမယ့်ရွေးကောက်ပွဲမှာ Republican သမရ Donald Trump ကိုမဲပေးမလား၊ဒါမှမဟုတ်သူ့ရဲ့ပြိုင်ဘက်ဒုသမရဟောင်း Joe Biden ကိုမဲပေးမလားဆိုတာအပြင် Congress လွှတ်တော်မှာပြည်နယ်ကိုစားပြုဘယ်သူကိုရွေးမလဲဆိုတာကိုပါမဲဆန္ဒရှင်တွေမဲပေးနေကြတာပါ။အမေရိကန်ပြည်ထောင်စုပြည်နယ်90တဲက40မှာကြိုတင်မဲပေးတာတွေစတင်နေပြီဖြစ်တယ်လို့လူ 9.3 သန်းကျော်ကြိုတင်မဲပေးခဲ့တဲ့အကြောင်းရွေးကောက်ပွဲဆိုင်ရာတာဝန်ရှိသူတွေကပြောပါရယ်။ဒါဟာဖြစ်လာမဲ့6နှစ်သမရနေရအတွက် Trump နဲ့ Biden ရှင်ပြိုင်မှုအပေါ်လူလူစိတ်ဝင်စားမှုကြေကြေပြန့်ပြန့်ရှိနေတာကိုပြသရရောက်ပါရယ်။ Georgia ပြည်နယ်ရဲ့အကြီးဆုံးမြို့လည်းဖြစ်မြို့တော်လည်းဖြစ်တဲ့ Atlanta မှာကြိုတင်မဲပေးဖို့အတွက်မနက်မိုးမလင်းခင်ကတည်းကမဲယုံနေရာတွေကိုလာရောက်နေကြတဲ့သူတွေလည်းရှိခဲ့တာပါ။Stefan Basketball အားကစားယုံကြည်တဲ့မှာချက်ချင်းမဲပေးခွင့်ရခဲ့ကြသူတချို့ရှိပေမဲ့လို့လဲမဲဆန္ဒရှင်တွေကိုစစ်ဆေးတဲ့ဆက်တွေပြတ်တာနဲ့ကြုံခဲ့ရပြီးတဲ့နောက်မဲပေးဖို့အချိန်ကြန့်ကြာမှုတွေကလည်းဖြစ်ခဲ့တာပါဒါပေမဲ့အဲ့ဒီမနက်ပိုင်းမှာပဲဆက်တွေကိုချက်ချင်းပြန်ပြင်ပြီးမဲပေးတာတွေပြန်ဆနိုင်ခဲ့ပါတယ် Stefan အားကစားယုံကြည်တဲ့မှာတော့မဲပေးဖို့နေရာပေါင်း300အထိလောက်ထားပြီး Georgia ပြည်နယ်အတွင်းမှာတော့ဒီနေရာကအကြီးဆုံးကြိုတင်မဲပေးတဲ့နေရာပဲဖြစ်ပါတယ်ရှင်COVID-19 ရောဂါကူးစက်ပြန့်နှံ့နေတာတွေရပ်တန့်သွားအောင်လုပ်တဲ့နေရာမှာလူမှုအတိုင်းအဝိုင်းအတွင်း virus ပိုးနဲ့ယဉ်သွားပြီးကူးစက်မှုတွေမရှိတော့အောင်လုပ်တဲ့မဟာဗျူဟာကမဖြစ်သင့်ဘူးလို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO အကြီးအကဲကသတိပေးလိုက်ပါတယ်။ဒီအယူအဆကကျင့်ဝတ်နဲ့မညီဘူးလို့သူကပြောပါတယ်။ကျန်းမာရေးဝန်ထမ်းတွေအနေနဲ့ဒီရောဂါကိုကာကွယ်ဖို့ကာကွယ်ဆေးသုံးတဲ့မျိုးကိုသာသုံးရမှာဖြစ်ပြီးလူတွေကိုရောဂါပိုးအကူခံပြီးပိုးနဲ့ယဉ်ပါအောင်လုပ်ကြမျိုးမဖြစ်သင့်ဘူးလို့ WHO အကြီးအကဲတဲရိုးစ်အရနွန်ဂေဘရိုဆစ်ကသတင်းလာနေတုန်းကဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းပြောဆိုသွားတာပါ။လူမှုအတိုင်းအဝိုင်းတစ်ခုမှာရောဂါပိုးတစ်ခုယဉ်ပါသွားတာမျိုးရှိတဲ့ပေမဲ့ဒါကိုအခုလိုကပ်ဘေးကျရောက်တဲ့အချိန်မဆိုထားနဲ့ရောဂါကူးစက်မှုတွေကိုကင်တွယ်တိုက်ဖြတ်တဲ့နေရာမှာတော့မဟာဗျူဟာတစ်ခုလိုသုံးခဲ့တာမျိုးကတော့လူလူကျန်းမာရေးသမိုင်းမှာဘယ်တော့မှမရှိခဲ့ဘူးလို့ Mr. Gabrielsus ကပြောပါရယ်။လက်ရှိမှာကမ္ဘာလူဦးရေရဲ့ဆယ်ရာခိုင်နှုန်းလောက်
ဒီယောဂဘိုးကူးစက်ခံထားရတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကခန့်မှန်းထားပါတယ်။လူမှုအတိုင်းအဝိုင်းတစ်ခုလုံးယောဂရင်ပါသွားတာမျိုးဖြစ်ဖို့ဆိုရင်လူဦးရေရဲ့ဘလောက်ရာခိုင်နှုန်းကယောဂအခုခံရမှာလဲဆိုတာဘယ်သူမှမသိပါဘူး။လူမှုအတိုင်းအဝိုင်းအထက်မှာဝက်တံယောဂပြီးဖို့အတွက်လူဦးရေ95ရာခိုင်နှုန်းကာကွယ်ဆေးထိုးရမှာဖြစ်ပြီးတော့ပိုလီယိုယောဂအတွက်ကတော့လူဦးရေရဲ့80ရာခိုင်နှုန်းလောက်ကာကွယ်ဆေးထိုးဖို့လိုအပ်တယ်လို့ WHO အကြီးအကဲကပြောပါတယ်။လက်ရှိကမ္ဘာ့ထဝမ်းကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကတော့38သန်းနီးပါးနဲ့သေဆုံးသူ1000ကျော်ရှိနေပါပြီ။ဒီထဲမှာကူးစက်သူ8သန်းနီးပါးနဲ့သေဆုံးသူ2000ကျော်ရှိနေတဲ့အမေရိကန်ပြည်ထောင်စုကတော့ကမ္ဘာပေါ်မှာဒီယောဂါကူးစက်မှုနဲ့သေဆုံးမှုအများဆုံးဖြစ်ပါတယ်ရှင်။မြန်မာနိုင်ငံမှာ COVID-19 ယောဂါကူးစက်မှုတွေတနည်းတခြားတိုးလာနေတာနဲ့အမျှယောဂါပြင်းထန်သူတွေအတွက် Remdesivir ကုသဆေးထပ်ပြီးတော့ရအောင်ဆောင်ရွက်ဖို့စီစဉ်နေပါတယ်လို့နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကပြောဆိုလိုက်ပါတယ်။ကျမတို့အနေနဲ့အကောင်းဆုံးဆေးတွေရအောင်လို့ပြည်သူတွေအတွက်ကျမတို့စီစဉ်ပါတယ်။ဒီနေ့လာနေတုန်းက COVID-19 ရောဂါအခြေအနေဆိုင်ရာအများပြည်သူကိုတင်ပြတဲ့မိကုံးမှာနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ပြောဆိုသွားတာပါ။ဒီတော့ထင်မှာပဲရောဂါပိုးစမ်းသပ်စစ်ဆေးမှုတွေကျိုးလုံနိုင်ဖို့ကြိုးစားနေတယ်လို့ကျန်းမာရေးတာဝန်ရှိသူတွေကလည်းပြောပါတယ်။လောလောဆယ်မှာအများပြည်သူအကြားရောဂါစမ်းသပ်နိုင်မှုအကန့်အသတ်နဲ့ရှိနေပေမဲ့လည်းနောက်ပိုင်းမှာတော့ယောဂါထင်းချုံရေးအတွက်တခြားစင်တာတွေမှာပါတိုးချဲ့သွားမယ်လို့လည်းကျန်းမာရေးဝန်ကြီးဌာနပြောခွင့်ရဒေါက်တာသန်းနိုင်စုက VW ကိုပြောပါရယ်။ COVID-19 ယောဂါဆစ်ဆေးနိုင်မှုအကန့်အသတ်နဲ့ရှိတဲ့အတွက်စောပိုင်းတုန်းကဆိုရင်ပြည်ပကဝင်လာတဲ့သူတွေကအဓိကထားဆစ်ဆေးပေးပြီးပိုးကူးဆက်ခံရမှုတွေရှိရင်တော့သူတို့နဲ့ထိတွေ့ဆက်ဆံခဲ့တဲ့သူတွေကိုဆစ်ဆေးဆောင်ကြည့်တာတွေလုပ်ခဲ့တာပါ။မြန်မာနိုင်ငံမှာတင်းတင်းလာနေအထိယောဂါရှိမရှိစမ်းသပ်ဆစ်ဆေးတက်ခွဲနမူနာပေါင်း4,300နီးပါးလုတ်ခဲ့ပြီးတာမှာကူးဆက်ခံရသူ2,900ကျော်ရှိပါတယ်ဒီအထက်က1,000ကျော်ဆေးရုံကနေဆင်းသွားပြီဖြစ်ပြီးတော့သေဆုံးသူကတော့664ယောက်ရှိပါတယ်ရှင်ဘင်္ဂလားဒေ့ရှ်နိုင်ငံမှာလိမ္မိုင်းဆိုင်ရာထိပါနှောက်ယှက်စော်ကားမှုတွေကိုစန့်ကျင်ကန့်ကွက်တဲ့ဆန္ဒပြပွဲတွေစက်တိုက်ပေါ်ပေါက်ခဲ့ပြီးတဲ့နောက်ဒီလိမ္မိုင်းဆိုင်ရာမတရားပြုကျင့်မှုတွေအတွက်အမြင့်ဆုံးပြစ်ဒဏ်အဖြစ်ထေရန်အဖြစ်ပေးဖို့အစိုးရကအတည်ပြုလိုက်ပါတယ်အမျိုးသားတစုကအမျိုးသမီးတစ်ဦးကိုတိုက်ခိုက်နေတဲ့ကြမ်းကြုတ်တဲ့ဗီဒီယိုတစ်ခုပြီးခဲ့တဲ့သတင်းပတ်ထဲလူမှုကွန်ရက်တွေပေါ်မှာပြန့်နှံ့ခဲ့ပြီးတဲ့နောက်မှာနိုင်ငံအတွင်းမှာကြေမနှံ့မှုတွေဖြစ်လာတာပါဘင်္ဂလားဒေ့ရှ်နိုင်ငံမှာလိမ္မိုင်းဆိုင်ရာမတရားပြုကျင့်ခံရသူတွေအတွက်တရားမျှတမှုမရှိသလောက်ပါပဲလို့လူခွင့်ရေးအဖွဲ့တွေကပြောဆိုကြပါတယ်ဒီလအစောပိုင်းကဒီနောက်ထပ်ဖြစ်ရတစ်ခုမှဆိုရင်လေအာဏာရပါတီရဲ့ចောင်းသားအဖွဲ့ဝင်တွေအုပ်စုဖွဲ့မတရားပြုကျင့်မှုနဲ့စွဲချက်တင်ခံခဲ့ရပါတယ်စနပြသူတွေကတော့ဒီတိုက်ခတ်မှုတွေအတွက်ပြစ်ဒဏ်ပိုးပြီးကြီးလေးစေဖို့နဲ့အမှုစီရင်ဆုံးဖြတ်မှုတွေပိုးပြီးမြန်မြန်ဆန်ဆန်ဆောင်ရွက်ပေးဖို့တောင်းဆိုကြပါတယ်။ပြည်မင်းဆိုင်ရာမတရားပြုကျင့်မှုအတွက်အမြင့်ဆုံးသေဒဏ်အထိအပြစ်ပေးဖို့ဝန်ကြီးချုပ်ရှိခ်ခါစီနာအစိုးရကတနင်္လာနေ့တုန်းကကြေညာချက်ထုတ်ခဲ့ပေးမယ်လို့လည်းစနပြပွဲတွေကတော့ဆက်ပြီးတော့ဖြစ်နေပါတယ်။အခုအပြစ်ပေးအရေးယူမှုအသစ်ကတော့ဒီနေ့အင်္ဂါနေ့မှာစတင်တက်ရောက်မယ်လို့ပြည်သက်သတင်းအေဂျင်စီ AFP မှာဖော်ပြထားပါတယ်။လက်ရှိဥပဒေအရကတော့လိမ္မိုင်းဆိုင်ရာမတရားပြုကျင့်ခံရသူဟာအသက်သေးတဲ့အထိမဖြစ်ခဲ့ဘူးဆိုရင်ကျူးလွန်သူကိုအမြင့်ဆုံးထောင်နှံတသက်ပဲပြစ်ဒဏ်ချမှတ်ထားပါတယ်။ဒီနှစ်ဇန်နဝါရီလကနေဩဂတ်စ်လအတွင်းဘင်္ဂလားဒေ့ရှ်နိုင်ငံမှာအမျိုးသမီး889ဦးမတရားပြုကျင့်ခံခဲ့ရတယ်လို့ပြည်တွင်းလူခွင့်ရေးလှုပ်ရှားမှုအဖွဲ့ ANO Salish Kantra ကပြောပါရရှင်။ဗီယက်နမ်နိုင်ငံအလဲပိုင်းမှာပြီးခဲ့တဲ့တစ်ပတ်လုံးမိုးသည်ထန်ပြီးရေကြီးတာကြောင့်လူ18ယောက်ထက်မနည်းသေဆုံးခဲ့တယ်လို့လူတွေတောင်းတဲ့ချီဘေးလွတ်ရာကိုရွှေ့ပြောင်းပေးခဲ့ကြရတယ်လို့နိုင်ငံပိုင်သတင်းမှာဖော်ပြထားပါတယ်။ Country Data ကကြေးရွာအလုံးနီးပါးရေနစ်မြုပ်နေပြီးထောင်ထဲချီတဲ့ Data ခန်းတွေအတွက်စားနပ်ရိက္ခာတွေလည်းပြတ်တောက်နေပါတယ်။လူပေါင်း4000ကျော်ကိုကိုယ်မြင်ပိုင်းကိုရွှေ့ပြောင်းပေးထားရပါတယ်။နောက်ထပ်အပူပိုင်းမုန်တိုင်း Linfa ဝင်လာချိန်မှာထပ်ပြီးတော့မိုးသည်ထန်ဖို့ရှိနေတာကြောင့်အခြေအနေပိုပြီးတော့ဆိုးလာနိုင်တယ်လို့ယူဆရတဲ့အကြောင်းအစိုးရအာဏာပိုင်တွေကပြောဆိုထားပါတယ်။ဗီယက်နမ်နိုင်ငံဟာရေကြီးမြေပြိုမှုတွေနဲ့မုန်တိုင်းတံကိုမကြာခဏကြုံရလေရှိပြီးတော့ဒီအထက်မှာအလဲပိုင်းကန်ယူတန်းဒေတာကတော့ဘေးဒဏ်အခမ်းအနားဆုံးဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်တုန်းကလည်းသဘာဝဘေးဒဏ်အမျိုးမျိုးကြောင့်သေဆုံးတာမှမဟုတ်ပျောက်ဆုံးဆင်းသွင်းခံရသူ132ဦးထက်မနည်းရှိခဲ့ပါတယ်ရှင်။အခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်ရှင်။COVID-19 ယောဂါကူးစက်လို့ဆေးကုသမှုခံရတဲ့သမ္မတဒေါ်နယ်ထရမ့်ကမဲဆွေစည်းရုံးပွဲတွေပြန်ဆဖို့အဆင်သင့်ဖြစ်နေပြီလို့ပြောပါရယ်။ဒီမိုကရက်တစ်ပါတီသမ္မတလောင်းဂျိုးဘိုင်ဒန်ကတော့ဒီသတင်းပတ်ထဲမှာပဲအိုဟိုင်းိုးပြည်နယ်ကိုသွားပြီးမဲဆွေစည်းရုံးပါလိမ့်မယ်။ဒီတော့ထဲမှာပဲတရားရုံးချုပ်တရားသူကြီးလစ်လက်နေရအတွက်သမ္မတဒေါ်နယ်ထရမ့်အဆိုပြုထားတဲ့အေမီခိုနီဘရက်ကိုယာရုခံထားမှုအတည်ပြုနိုင်ရေးအထက်လွှတ်တော်ကစတင်ကြားနာနေပါပြီ။မီရှယ်ကင်သတင်းပေးပို့ထားတာကိုဦးသိန်းထိုင်ဦးကဆက်ပြီးပြောပြပါလိမ့်မယ်ရှင်။
First of all, I'm feeling great. I don't know about you. ဘာသာပြောကျင်တာကကျွန်တော်ကျမ်းမာနေကောင်းပါတယ်။ခင်ဗျားတို့တော့မသိဘူး။နေကောင်းကြပါရဲ့လားလို့စနေနေ့ကခန်းနာမှာသမ္မတထရန့်နှုတ်ဆက်သွားတာပါ။ရေကောင်းဝဲကျင်းပါဦးသတင်းသုံးပတ်ပဲလိုတော့တဲ့အချိန် COVID-19 ရောဂါကသက်သက်လာတဲ့အတွက်မဲဆွယ်ပွဲတွေပြန်ဆမယ်လို့သမ္မတထရန့်ကပြောနေပါတယ်။သူ့ဆရာဝန်တွေကလည်းသမ္မတထရန့်မှာရောဂါကူးစက်နိုင်တဲ့အန္တရာယ်မရှိတဲ့အကြောင်းတင်းငွေတွေနေ့ကကြေညာချက်ထုတ်ပြန်ထားပါတယ်။ဒါပေမဲ့လည်းဒီသတင်းပတ်အတွင်းကျင်းပါဦးစီစဉ်ထားတဲ့သမ္မတလောင်းတွေရဲ့စကားစစ်တိုးပွဲကတော့ပယ်ဖျက်ထားတာပါ။အွန်လိုင်းကဆွေးနွေးပွဲကျင်းပမယ့်အစီအစဉ်မှာသူမပါနိုင်ဘူးလို့သမ္မတထရန့်ကညင်ပယ်ထားတာပါ။သမ္မတဒေါ်နယ်ထရန့်ရဲ့သားထရန့်ရဲ့မဲဆွေရေးဖွဲ့ကအဲရစ်ထရန့်က ABC ရုပ်သံကိုခုလိုပြောပါလေ။ That's how debates have been handled in America. စကားစစ်တိုးပွဲဆိုတာကိုဒီပုံစံမျိုးပဲအမေရိကမှာနှစ်ပေါင်း200လောက်ကျင်းပလာတာပါ။အဲဒီမှာရပ်ပြီးစကားစစ်ဖို့ညှင်းခုန်ကြတယ်။အခုတိတ်အမွန်းတင်ပြောနေကြတဲ့အွန်လိုင်းက conference ဆွေးနွေးဝိုင်းထိုင်တာဆိုတာမျိုးကျွန်တော်အဖေလည်းလှုပ်ချင်မှာမဟုတ်ပါဘူး။သူကစင်ပေါ်မှာရက်တယောက်ယောက်ကိုတဲ့တဲ့ကြည့်ပြီးပြောတာမျိုးပဲပြောချင်မှာပါ။ဘိုင်ဒန်ကဒါကိုမလှုပ်ချင်ဘူးလေ။ဒီမိုကရက်တစ်ပါတီသမ္မတလောင်းဂျိုးဘိုင်ဒန်ရဲ့မဲဆွယ်ရေးဖွဲ့ဝင်တွေကတော့သမ္မတဘက်ကကျမကြီးဆန်ရလိုက်နာရမယ့်စီမင်းစည်းကမ်းတွေကိုလိုက်နာသမျှလာမယ့်အောက်တိုဘာ22မှာလူချင်းတွေ့ဆုံစကားဆစ်ထုတ်ဖို့မျှော်လင့်တဲ့အကြောင်းပြောဆိုထားပါလေ။မကြာခင်တုန်းကထွက်လာတဲ့တရင်ကလုံးတိုင်းတာနဲ့လူထုစစ်တမ်းတွေမှာဘိုင်ဒန်ကဆက်နမတ်ဒါနဲ့ရှေ့ကဥဆောင်နေပြီမဲ့သမ္မတထရန့်ရောဂျိုးဘိုင်ဒန်ရောနှစ်ယောက်စလုံးယူကော့ပွဲမှာအဓိကအဆုံးပြပေးမယ်အကျိန်းနဲ့ရှင်ပြန်ရမယ်ကြီးနယ်ဒီမှာမဲဆွယ်နေကြပါလေဒီသတင်းပတ်ထဲမှာသမ္မတထရန့်ကဖလော်ရီဒါနဲ့ပန်ဆယ်ဗေးနီးယားပြည်နယ်တွေမှာမဲဆွယ်စည်းရုံးပွဲတွေကျင်းပဖို့စီစဉ်ထားပါလေဘိုင်ဒန်ကတော့အိုဟိုပြည်နယ်ကိုသွားဖို့စီစဉ်ထားပါလေပြည်နယ်တွေတော်တော်များများမှာလူတွေကမဲတွေစပေးနေကြပါပြီဝင်းစကွန်ဆင်ပြည်နယ်ဒီမိုကရက်တစ်ပါတီအမဂန်နေမီကဒင်းကောင်တီမှာမဲပေးတဲ့ရေအတွက်သိပ်များပါလေ။အဲ့ဒီနေရာမှာ2016ခုနှစ်ကမဲပေးခဲ့တဲ့ရေအတွက်ရဲ့36ရာခိုင်နှုန်းကျွတ်တင်မဲတွေပြင်ပနေပြီလို့ The New York Times သတင်းစာကရေးပါလေ။ဂျိုးဘိုင်ဒန်ရဲ့မဲဆွယ်စည်းရုံးရေးအဖွဲ့ကတော့လူတွေကိုကျွတ်တင်မဲဖြစ်စေလူကိုယ်တိုင်ဖြစ်စေမဲမဖြစ်မနေဘဲကိုတိုက်တွန်းနေပါလေ။ဘိုင်ဒန်ရဲ့မဲဆွယ်စည်းရုံးရေးအဖွဲ့ပူးတွဲသဘောပတိလူဝေဆန္ဒပြည်တဲ့အော်လတော်အမတ်ဆက်ဒရစ်ရစ်မွန်က ABC ရုပ်သံကိုခုလိုပြောပါလေ We're telling people to take advantage of early vote in person and remember တို့ကလူတွေကိုစောစောမဲပေးနိုင်တဲ့အခွင့်အလမ်းကိုရဖို့ပြောနေတာပါကျွန်တော်နာမည်မဲပြပေါ်မှာပါတယ်ဆိုတော့လက်ကြည့်ပါသတိရပါ New Orleans နဲ့ Louisiana မှာမနေ့ကကျူးတင်မဲတွေစပေးပါတယ်ဒီမဲပေးတဲ့လုပ်ငန်းတွေကိုအခွင့်အလမ်းတစ်ခုဖြစ်သုံးကြဖို့လူတွေကိုကျွန်တော်တိုက်တွန်းပါတယ်ကျူးတင်မဲပေးတဲ့စနစ်ကတကယ်ကိုကောင်းပါတယ်ဒီကောက်ပွဲနဲ့လူတွေအရှိကြီးတန်းစီစရာမလိုတော့ပါဘူးသက်ဆိုင်ရာပြည်နယ်တွေမှာမဲဆွယ်စည်းရုံးမှုတွေအရှင်မြင့်လုပ်နေကြတဲ့အချိန်ထဲမှာပဲအမေရိကန်ထက်လွတ်တော်ကတော့အမေရိကန်တရားရုံးချုပ်တရားသူကြီးအစာထုတ်ခံထားရေးသမ္မတထရန့်ဆိုပြတဲ့အမီကော်နီဘာရက်ရဲ့ဒါဝင်အတည်ပြုဖို့ကိစ္စဒီသတင်းပတ်မှာကြားနာပွဲတွေစတင်ပါတယ်ဒီဒါဝင်ခံထားရေးကြားနာပွဲတွေကအမေရိကန်ပြည်ထောင်စုရဲ့အနာဂတ်ကိုနောက်တစ်ဆင့်အခြေတင်ထပ်ပြီးဆွေးနွေးကြမှာပါအထက်လွှတ်တော်အတည်ပြုပြီးရင်တော့ဘာရက်ဟာစတေမာလာအတွင်ကွယ်လွန်သွားခဲ့တဲ့တရားရုံးချုပ်တရားသူကြီးရူဘေဒါဂင်းစ်ဘတ်ရဲ့နေရာမှာတာဝန်ယူမှာဖြစ်ကြောင်းပါခင်ဗျာကျွန်တော်သိထားယူပါလက်ကိုအယ်မိုဆေးတို့မျိုးစကတ်20ကြောင်းဆေးပါမကြသေးခင်ကကျင်းပါခဲ့တဲ့အမေရိကန်ဒုသမ္မတမိုက်ဖန့်စ်နဲ့အထက်လွှတ်တော်အမတ်ကမလာဟဲရစ်စ်တို့ရဲ့စကားဆစ်ထူပွဲမှာမတူညီတဲ့နိုင်ငံခြားရေးမူဝါဒတွေတွင်မြင်ခဲ့ရပါတယ်အမေရိကန်ရဲ့ပြိုင်ဘက်တရုတ်နဲ့အီရန်နိုင်ငံတွေရဲ့စိန်ခေါ်ချက်တွေနဲ့ပတ်သက်လို့သမ္မတဒေါ်နယ်ထရမ့်နဲ့ဒီမိုကရက်တစ်ပါတီသမ္မတလောင်းဂျိုးဘိုင်ဒန်တို့အကြားဘယ်သူကပိုပြီးတော့ကင်တွင်နိုင်မလဲဆိုတာကိုဒုသမ္မတလောင်းတွေညှင်းခုန်ခဲ့ကြတာပါ။အီမီဒိုသတင်းတောက်ပက်စီဝီရာဝါစာသတင်းပေးပို့ထားတာကိုနန်းလောင်ကပြောပြပါလိမ့်မယ်ရှင်။ရွေးကောက်ပွဲမဲဆွယ်စည်းရုံးတွေမှာတိတ်ပြီးတော့အာယုံစိုက်မထားတဲ့အရှိအလဲပိုင်းဒေသနဲ့တရုတ်နိုင်ငံနဲ့ပတ်သက်တဲ့အမေရိကန်နိုင်ငံခြားရေးမူဝါဒတွေကိုဒုသမ္မတမိုက်ပင်စ်နဲ့ဒီမိုကရက်အထက်လွှတ်တော်မှကမလာဟဲရစ်တို့စကားဆက်တိုးပွဲမှာဆွေးနွေးညှင်းခုန်ခဲ့တာပါ။အစ္စရေးနိုင်ငံနဲ့အာရဗ်စောဝါများပြည်တော်စု UAE အပြင်ဘာရိန်းနိုင်ငံတို့နဲ့ပုံမှန်ဆက်ဆံရေးတည်ဆောက်ဖို့အမေရိကန်ကလက်သလုံးကြားဝင်ဆောင်ရွက်ပေးခဲ့တဲ့အိဘရာဟမ်အက်ကော့တ်ညင်ချင်ရေးစာချုပ်အကြောင်းဒုသမ္မတပင်စ်ကမိမောင်းထုတ်ပြခဲ့ပါတယ်။ဒါအပြင်အီရန်အထူးသက်ဖွဲ့ရဲ့ထိတ်တန့်ကောင်းဆောင်ကာဆမ်ဆူလေမနီကိုတုတ်တင်ပြီးတော့အီရန်အပေါ်လက်အုပ်မှုရယူခဲ့တဲ့ကိစ္စနဲ့
IS Islamic အစိုးရတွေကိုနှိမ်နင်းနိုင်ခဲ့တာကိုလည်းသူသမ္မတကထောက်ပြခဲ့တာပါ President Trump unleashed the American military and our armed forces destroyed the American တပ်သားတွေအသက်ဆုံးရှုံးစရာမလိုပဲ IS အင်္ဂလစ်သေးကြတွေကိုချိန်မုံးခဲ့တယ်လို့သူတို့ကောင်းဆောင် Abbott Gardie ကိုပါဖျောက်ချနိုင်မှုသမ္မတ Trump က American တပ်ဖွဲ့တွေကိုလုတ်ကင်ခွင့်ပေးခဲ့ပါတယ်ကမလာဟဲရစ်ကလည်းသမ္မတထရမ့်ရဲ့တပတ်သက်ဆန်တဲ့နိုင်ငံခြားရေးမူဝါဒတွေကြောင့်အမေရိကန်မှာလုံခြုံမှုအားနိုင်လာတယ်လို့ပြောပါရယ်အမေရိကန်မဟာမိတ်တွေရဲ့အားပေးထောက်ခံမှုနဲ့2015ခုနှစ်မှာလက်မှတ်ရေးထိုးနိုင်ခဲ့တဲ့အီရန်နျူကလ িয়ার သဘောတူစာချုပ်ကနေသမ္မတထရမ့်အစိုးရအဖွဲ့2018ခုနှစ်မှာနှုတ်ထွက်ခဲ့တဲ့ကိစ္စကိုလည်းမစ်ဟဲရစ်ကထောက်ပြခဲ့တာပါ What we have seen with Donald Trump is thatHe has betrayed Donald Trump. Donald Trump ha Mahamay naingan ni go tissa phaw pi kaba tawan ga ana shin ni go lakkan chu so kha da go chama ro myin twe kha ya pi ba bi. Iran nuclear tabaw tu sa chou ye ha Trump ne Biden no ja atika kwe pya chan le phit par de. Mr. Biden ga tu da ayue khan ya yin Iran nuclear tabaw tu sa chou go chat chin pyan win mae lo gadi pyu tha da ba. Ari lo lou mae so yin Israel ne Bashan bin la gu de da a pyin Saudi Arabia lo American Mahamay naingan dwe khan sit ni tha phat go yauk twa ma phit de twa da ga sain kho jet dwe phit la ma ba. Da ba mae American ne Israel sat san yi pyat twa ma la da ma ma hou di ki sa chaung bae American ne Saudi Arabia naingan lo ye sat san yi gu thi kai la ma la so da chano ni ne a khu chin ma ma byo nai ba u.ကွန်မြူနစ်တရုတ်နိုင်ငံကိုအားပေးအားမြောက်ပြုသူဆိုပြီးတော့ဘိုက်ဒန်ကိုသူသမ္မတပင်စ်ကဝေဖန်တိုက်ခဲ့ပါတယ်။လက်ရှိအစိုးရအဖွဲ့ကတရုတ်နဲ့ဆက်ဆံရေးတိုးတက်ဖို့လိုလာပေမဲ့ကယောဂါကတော့တရုတ်ရဲ့တာဝန်ဖြစ်တဲ့ဆိုတော့ထရမ့်ရဲ့သဘောထားကိုလည်းသူသမ္မတကဖက်သွင်းပြောဆိုသွားတာပါ။ China and the World Health Organization do not play straight with the American people. ကယောဂါနဲ့ပတ်သက်လို့တရုတ်နဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကအမေရိကန်ပြည်သူပြည်သားတွေပေါ်ယူဆတာမပြောခဲ့ကြပါဘူး။Miss Harris ကလည်းသမ္မတ Trump ရဲ့တရုတ်နိုင်ငံနဲ့ကုန်သွယ်ရေးစစ်ပွဲကြောင်းအမေရိကန်အလုပ်ကိုင်တွေဆုံးရှုံးပြီးတော့စီးပွားရေးကျဆင်းရတယ်လို့စွပ်စွဲပါတယ်။ဖြူသူတေသနာဌာနကကမ္ဘာတော်မှာလှက်တလောကောက်ယူထားတဲ့လူလူတဘောရာစစ်တမ်းအရအမေရိကန်မဟာမိတ်တွေကသမ္မတ Trump ထဲတရုတ်သမ္မတရှီဂျင်းပင်ပေါ်ပို့ပြီးတော့လေးစားမှုရှိတာကိုလည်းထောက်ပြခဲ့တာပါ။ This is where we are today.Because of a failure ဒါကျမတို့ရဲ့လက်ရှိအနေထားပါဒီအစိုးရအဖွဲ့ရဲ့ခေါင်းဆောင်မှုတွေအောင်မြင်မှုမရှိတာကြောင့်ဖြစ်ပါတယ်သူသမရာလောင်းတွေရဲ့စကားစစ်တိုးပွဲမှာအမေရိကန်ရဲ့ကွဲပြားတဲ့နိုင်ငံခြားရေးမူဝါဒတွေကိုတွေ့ရပါတယ်ထရမ့်ဘက်ကအမေရိကန်ဦးစားပေးမူဝါဒတွေချမှတ်ထားတာဖြစ်ပြီးဘိုင်ဒန်ကတော့ဖက်ပေါင်းစုံပါဝင်တဲ့မူဝါဒကိုကင်ဆယ်ထားပါတယ်သူသာအရွေးခံရရင်တရုတ်အပါအဝင်ပြိုင်ဖက်နိုင်ငံတွေကိုထိန်းချုပ်ထားနိုင်အောင်ကမ္ဘာ့ကုန်သွယ်ရေးအဖွဲ့ WTO နဲ့ Trans-Pacific Partnership လို့ခေါ်တဲ့ Pacific ရေဝန်နိုင်ငံများကုန်သွယ်ရေးပူးပေါင်းဆောင်ရွက်မှုစာချုပ်လို့နိုင်ငံတကာအဖွဲ့အစည်းတွေမှာအမေရိကန်ရဲ့အခန့်ကဏ္ဍပြန်ပြီးတော့မြင့်တင်အောင်လုပ်မယ်လို့သမ္မတလောင်းဘိုင်ဒန်ကကတိပြုထားပါတယ်။ပုံမှန်အားဖြင့်အမေရိကန်နိုင်ငံခြားရေးမူဝါဒတွေကိုမဲဆန္ဒရှင်တွေတိတ်ပြီးတော့အာရုံမထကြပါဘူး။ဒါပေမဲ့လည်း2016ခုနှစ်မှာ Trump ကိုမဲပေးသူ၃ပုံသဘုံလောက်ရှိတဲ့ Evalika Krian တွေကတော့ Israel ကိစ္စကိုအလေးထားတာပါ။ထရမ့်ရောဘိုက်ဒန်တို့နှစ်ယောက်စလုံးကတော့အစ္စရေးနိုင်ငံကိစ္စကိုဆက်ပြီးတော့အားပေးထောက်ခံသွားမယ်လို့ပြောဆိုထားတာလည်းဖြစ်ပါတယ်။ကျွန်မနှောင်းလာပါ။ဒီမနက်ကမှနိုဝင်ဘာ10ရက်နေ့မှာကျင်းပမယ့်ထွေထွေရွေးကောက်ပွဲနှီးကပ်လာပြီဖြစ်သလိုရွေးကောက်ပွဲအတွက်ပါတီအသီးသီးကပြင်ဆင်မဲဆွယ်မှုတွေလည်းစတင်နေပါပြီ။နိုင်ငံရေးပါတီပေါင်း90ကျော်နဲ့တတိပုဂ္ဂလရှင်ပြိုင်သူတွေပါဝင်မဲ့ဒီရွေးကောက်ပွဲမှာဘလို့အကြောင်းအရာတွေကအဓိကကြပါမလဲပြည်သူတွေအတွက်အရေးကြီးတဲ့ကဏ္ဍတွေဘာတွေရှိနေပါလဲပြီးတော့ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးမဲဆန္ဒရှင်ပြည်သူတွေအနေနဲ့ရောဘာတွေသိရှိထားသင့်ပါသလဲဒီအကြောင်းအရာတွေကိုရွေးကောက်ပွဲအထူးစီစဉ်အဖြစ်ဗီဒီယိုမြန်မာပိုင်းကအပတ်စဉ်ဆွေးနွေးတင်ဆက်သွားမှာဖြစ်ပါတယ်ဒီစီစဉ်ကိုစနေည9:00နာရီထုတ်လွှင့်တဲ့ VOA TV Magazine စီစဉ်မှာစောင့်မျှော်ကြည့်ရှုနိုင်ပါတယ်ရုံးမြင်သံကြားနဲ့ DVB ရုပ်သံကထုတ်လွှင့်ပေးတဲ့အပြင်VOA ရဲ့ website ဖြစ်တဲ့ burmese.voanews.com နဲ့ VOA မြန်မာပိုင်း Facebook စာမျက်နှာတို့မှာလည်းထုတ်လွှင့်ပေးနေတဲ့ကြပိုင်နဲ့ကြည့်ရှုနိုင်ပါတယ်။ Radio ကနေလည်းအပတ်စဉ်ထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ဒီတစ်ပတ်ရွေးကောက်ပွဲအထူးအစီအစဉ်စကားဝိုင်းမှာတော့မြမရွေးကောက်ပွဲနဲ့တိုင်းရင်းသားနိုင်ငံရေးအကြောင်းဆွေးနွေးတင်ပြပေးမှာပါ။ Channel FFE Media အဖွဲ့က Editor ကိုမှုသက်ကနော်ဆူဇန်နာလှလှဆူဦးမော်ချွန်းအောင်နဲ့ဒေါ်ထုမေတို့ကိုဆက်သွယ်ပြီးဆွေးနွေးတင်ပြထားပါရရှင်မြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေတိုးလာနေပေမဲ့လည်းအောက်တိုဘာလ12ရက်နေ့ကစပြီးတော့ယောဂါကာကွယ်ရေးအဆင့်ကျန်းမာရေးဝန်ကြီးဌာနရဲ့ညွှန်ကြားချက်တွေအတိုင်း
အဆင့်အေသတ်မှတ်ချက်နဲ့အညီပြင်ဆင်ထားတဲ့စက်ယုံအလုပ်ယုံတွေကိုပြန်ပြီးတော့ဖွင့်ဝင်ပေးလိုက်ပါတယ်။ဒါပေမဲ့လည်းဒီစက်ယုံတွေလက်တွေ့လက်ပတ်တဲ့နေရာမှာကျန်းမာရေးစည်းကမ်းသတ်မှတ်ချက်တွေနဲ့အညီလိုက်နာဖို့အကန့်အသတ်တွေရှိနေတယ်လို့အလုပ်သမားရေးဆောင်ရွက်နေတဲ့အဖွဲ့တွေကပြောဆိုကြပါတယ်။ကိုငင်းချန်းကဆက်သွယ်မေးမြန်းတင်ပြထားပါရရှင်။ကိုရိုနာရောဂါပိုးကူးစက်မှုတွေများနေတဲ့အတွက်လူတွေကိုအိမ်ထဲမှာပဲနေဖို့သတ်မှတ်ထားတဲ့ရန်ကုန်တိုင်းအတွင်းမှာယောဂါပိုးမကူးစက်နိုင်အောင် Grade A အဆင့်အထိစီမံထားတဲ့စက်ယုံအလုပ်ယုံတွေကို COVID-19 ယောဂါကာကွယ်ထိန်းချုပ်ကူးတာရေးအမျိုးသားအဆင့်ဗဟိုကော်မတီရဲ့ဆုံးဖြတ်ချက်နဲ့ပြန်လုပ်ခွင့်ပေးမယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကအော်တိုဘာလ10ရက်နေ့ကအမိန့်ထုတ်ပြန်လိုက်တာပါ COVID-19 ယောဂါကာကွယ်ထိန်းချုပ်ကူးတာရေးအမျိုးသားအဆင့်ဗဟိုကော်မတီဥက္ကဋ္ဌဒေါံဆန်းစုကြည်ကပြည်သူကိုအစီအခံတင်ပြတဲ့အော်တိုဘာလ12ရက်နေ့မိန့်ခွန်းမှာအခုလိုပြောခဲ့ပါတယ်ကျမတို့ဆေးရုံလို့လို့မအောင်မြန်မြန်ဆန်ဆန်ပြန်ပြီးတော့လက်ပတ်စီခြင်းပါတယ်ဒီလိုလက်ပတ်နိုင်ဖို့အဓိကကြတာကတော့ကျမတို့အလုပ်သမားများဟာတတ်မှတ်ထားတဲ့စီမီစစ်ကန်းတွေအများနေရာမှာဖြစ်ပါတယ်ဒီဆေးရုံအလုပ်ရုံပိုင်ရှင်တွေမှာလည်းတာဝန်ရှိသလိုအလုပ်သမားတွေတူးချင်းတူးချင်းမှာလည်းပိုင်တာဝန်ရှိပါတယ်အော်တိုဘာလ17ရက်နေ့မှာစက်မှုလုပ်ငန်းရှင်များကိုရည်ညွှန်းထုတ်ပြန်ထားတဲ့လိုင်းသားရစက်မှုဇုံစီမံခန့်ခွဲရေးကော်မတီရဲ့စာမှာတော့ကျန်းမာရေးဝန်ကြီးဌာနရဲ့စစ်ဆေးမှုကိုခံယူပြီးGrade A နဲ့ Grade B ရတဲ့စက်ယုံတွေကိုလုပ်ငန်းလိုအပ်ချက်တွေပြုပြင်ပြီးပြန်ဖွင့်ခွင့်ပေးမယ်လို့ရေးထားပါတယ်။ဒါနဲ့ပတ်သက်ပြီး Grade A နဲ့ Grade B ကွာခြားမှုတွေအကြောင်းကိုမြန်မာနိုင်ငံအထက်ချုပ်လုပ်ငန်းရှင်များအသင်းအတွင်းရေးမှူးဒေါ်ခိုင်ခိုင်နွယ်ကအခုလိုရှင်းပြပါတယ်။ကျန်းမာရေးဝန်ကြီးဌာနရဲ့ဒီ guideline တွေထွက်ခဲ့ပါတယ် 4.0 4.1 ပေါ့နော်။ဒီ guideline တွေကနေတော့ checklist တွေလုပ်ပြီးတော့မှပထမတစ်ချိန်ကျွန်တော် April မှာပိတ်တဲ့အချိန်တုန်းကတော့ဟို team တွေဖွဲ့ထားတာရှိပါတယ်ဒီဌာနဆိုင်ရာတွေပေါ့နော်ဌာနဆိုင်ရာတွေအကုန်လုံးပါပြီးတော့ဆက်မှုစုံတွေအပါဝင်ပေါ့လေသူတို့ team တွေဖွဲ့ပြီးတော့မှအဲ့အလုပ်ဝင်စုံတွေသူတို့စစ်ဆေးတာတွေသူတို့လုပ်ခဲ့ပါတယ်လုပ်တော့သူကဒီ MOHS ကထုတ်ပြန်ထားတဲ့ general guideline လို့ပြောလို့ရမှာပေါ့နော်ဟိုအားလုံးလုပ်ငန်းအားလုံးအတွက်ကို cover ဖြစ်တဲ့ guideline တစ်ခုပေါ့နော်သူတို့စစ်ဆေးတဲ့အခါမှာလိုအပ်ချက်ကတော့ကျန်းမာရေးအတွက်လိုအပ်ချက်ကတော့အများကြီးရှိတာပေါ့လေ။နော်ဒီလိုအပ်ချက်တွေမှာပြည့်မီတယ်ပေါ့အားလုံးဆိုလို့ရှိရင်တော့ A ဟို category တွေဝင်သွားတယ်လို့ဒီလိုနားလည်ပါတယ်။ဟုတ်ပေါ့အနေချင်းပြင်ဆင်ရမယ်ဆို B တွေဝင်လို့နားလည်ပါတယ်။ပေါ့တော်တော်များများပြင်ဆင်ရမယ်အပိုင်းကျ C တွေဝင်လို့နားလည်ပါတယ်။ဒါပေမဲ့အခုဒီတစ်ခေါက်ကျွန်တော်နားလည်လိုက်တာကဟိုလုပ်ငန်းတွေအားလုံးကိုဟိုရန်ကုန်တိုင်းအစိုးရကလည်းပဲအိုကျမတို့ကိုနှိုးဆော်ထားတာရှိပါတယ်ကိုယ့်ရဲ့လုပ်ငန်းတွေကိုအခုနဒီ category level ပေါ့နော်လက်ခံနိုင်လောက်တဲ့ A အဆင့်ဖြစ်အောင်ပြင်ဆင်ထားပါเนาะအဲ့တော့ဒီလိုပြင်ဆင်ထားတယ်လို့ကိုယ့်အကိုယုံကြည်မှုရှိတယ်ဆိုရင်ကျမတို့ဖွင့်လို့ရပါတယ်ဒီ guideline နဲ့အညီကျမတို့ဆောင်ရွက်နေသလားဆိုတာကိုအခြေအနေတစ်ခုကိုကြည့်ကျင်နေဆိုရင်စေကိုဖွင့်လို့စင်မရမှာပါဒါမှသာလျှင်ဒီအလုပ်သမားတွေဒီလိုအပူချိန်တိုင်းနေလားဟုတ်တယ်နော်ဟိုထမင်းကျွေးတဲ့အခါမှာအသုတ်တွေခွဲကျွေးနေသလားနော်ဟိုတယောက်နဲ့တယောက်နဲ့6ပေခွာမှာကျွေးနေသလားဟုတ်တယ်မလုပ်ငန်းထဲမှာသူတို့ဒီ mask တွေတပ်စားကြလဲဆိုတော့ဟာကဆက်အောင်ပိတ်ထားတဲ့အနေအထားနဲ့စစ်လို့မရပါဘူးဟုတ်ကဲ့ဆက်မှာဒါပေမဲ့ဒီစစ်တဲ့ဆိုတာကအလုပ်သမားတွေရဲ့ကျန်းမာရေးစစ်တာမဟုတ်ဘူးနော်သူကဆက်ယုံတစ်ခုရဲ့ပြင်ဆင်ထားမှုနဲ့လောက်ကိုင်ဆောင်ရွက်မှုအခြေအနေကိုစစ်တာလို့ကျွန်တော်တို့ဒီလိုပဲယူဆပါတယ်။ဒါပေမဲ့လည်းအလုပ်သမားတွေဘက်ကတချို့ဆက်ယုံတွေမှာယောဂါပိုးကာကွယ်ရေးအစီအမံတွေမလုံလောက်တဲ့အကြောင်း Running Text အလုပ်သမားတမကဥက္ကဋ္ဌမတ်တင်တင်ဝေကအခုလိုပြောပါဗျ။ညီမဥပမာပြောပြမယ်ဆိုရင်ပေါ့နော်ညီမတို့အလုပ်သမားတွေအတွက်ကိုမတ်ပေးဖို့မတ်ကိုတနည်းတော့တစ်ခုပေးဖို့ဆိုရင်ဆက်ရောလုံးရှင်ဘက်ကနေပြီးတော့တနည်းတော့တစ်ခုမပေးနိုင်ဘူး။ဒါပေမဲ့နှစ်ခုလောက်ပဲပေးနိုင်တယ်ပေါ့နော်။ဒီကဆော့ဥမာကငါတို့ဒီရန်စေးဆက်ပြားတွေရန်စေးဆက်ပြားတွေပြီးရင်ငါတို့ကိုကူတိုင်းတဲ့ဟာတွေကတော့တိုင်းတော့တိုင်းပဲနော်။အဲရန်စေးဆက်ပြားတွေအလုံးလောက်ငါတို့ပြန်လို့ငါတို့ရန်စေးဆက်ပြားတွေမရှိလို့တော့တော့ပြောရတဲ့နေရာကြီးပဲပါတယ်ပေါ့နော်။ဒီမှာသမားတွေလည်းတယောက်တစ်ယောက်နဲ့ပေါ့နော်။ဆော့ပြေမကွာဘူး။ဒီအလုံးသမားတွေကလူစုလူဝေးဖြစ်နေရတယ်။ငါတို့တူးစားတော့နေပါတယ်။ကြားများတယ်။ဒီဦးရေကြီးက900ကျော်ထောက်ကျစီရဲ့ဆက်ရုံကစိတ်ပြည့်ကြတယ်ပေါ့နော်။စစ်ကြီးခွဲကြတယ်စစ်စင်မနဲ့အေဂျင်စီကတော့စစ်ကြီးခွဲကြတယ်လူတွေကတော့ခုတ်တစ်ခုမှဆိုရင်၅ရောက်တယ်စားနေရ
တွေလည်းရှိရပါတော့နော်ဆက်ယုံအလုပ်ယုံတွေဟာကိုဗစ်ရောဂါမတိုင်ခင်ကဆောက်လုပ်ပြင်ဆင်ထားတာဖြစ်တဲ့အတွက်တယောက်နဲ့တယောက်၆ပေခွာဖို့ဖြစ်နိုင်သလားဆိုတာကိုမေးကြည့်တဲ့အခါမှာတော့ဒေါခိုင်ခိုင်ွယ်ကအခုလိုရှင်းပြပါဗျာ။အဲ့အလုပ်သမားတယောက်နဲ့တယောက်နဲ့ထိုင်တဲ့အကွာအဝေးဟာအ ਨੇ ဆုံးမရှိဘူးဆိုရင်၅ပေလောက်တော့ရှိပါတယ်။ပြီးတော့သူတို့ mask ကိုတက်ပါပဲ။စကားလည်းမပြောကြပါဘူး။တကယ်လို့အဲ့လိုမကွာနိုင်တဲ့နေရာမျိုးပေါ့နော်။ quality control လုပ်တဲ့နေရာမှာဆိုရင်ကျွန်တော် plastic shield ကပါတယ်။ပြီးရင်တယောက်နဲ့တယောက်နဲ့ကျွန်တော်မျက်နှာချင်းဆိုင်မထားပါဘူးမျက်စောင်းလို့နေပါတယ်နော်မျက်စောင်းလို့နေပြီးတော့မှသူတို့ကလည်းပဲစကားမပြောရပါဘူးဇွန်လ25ရက်နေ့ကထုတ်ပြန်ခဲ့တဲ့ကမ္ဘာ့ဘဏ်ရဲ့မြန်မာစီးပွားရေးလေးလာစောင့်ကြည့်ခြင်းအစီရင်ခံစာအရကိုဗစ် -19 ကပ်ရောဂါကြောင့်မြန်မာနိုင်ငံရဲ့စီးပွားရေးအပေါ်မှာပြင်းထန်တဲ့တက်ရောက်မှုတွေရှိမှာဖြစ်ပြီး2018 2019တုန်းကမြန်မာစီးပွားရေးဟာ 6.8% ခန့်တိုးတက်မှုရှိခဲ့ပေမဲ့2019 2020ခုနှစ်အတွင်းမှာတော့တိုးတက်နှုန်းဟာ 3.5% ခန့်နှုန်းပဲရှိမယ်လို့ခန့်မှန်းထားပါတယ်ခင်ဗျာ။ခုလက်ကိုစီခုလက်ကိုစီခုလက်ကိုစီအခုလက်ကိုစေလက်စေးရဆိုတာမြေမကောင်းမဖြစ်ဖို့နဲ့အမြဲကျန်းမာနေဖို့အတွက်အကောင်းဆုံးနည်းလမ်းတစ်ခုဖြစ်ပါတယ်အခုဆက်ပြီးတော့သတင်းကြေကျုပ်ကိုတင်ပြပေးပါမယ်ရှင်လက်လက်နေတဲ့အမေရိကန်တရားရုံးချုပ်တရားသူကြီးနေရာမှာသမ္မတအစိုးပြုထားတဲ့တရားသူကြီးအေမီကိုနီဘရက်ကိုအစားထိုးခန့်အပ်သင့်မသင့်စစ်ဆေးမေးမြန်းကြားနာပွဲကိုအမေရိကန်ထက်လွှတ်တော်မှာတင်းနှလာနေကကျင်းပခဲ့ပါတယ်။မူဝါဒချမှတ်မှုတွေမှာတရားရုံးတွေပါဝင်ပတ်သက်ဖို့မကြိုးစားသင့်တယ်လို့ဒါကအမေရိကန်သမ္မတနဲ့ကွန်ဂရက်လွှတ်တော်တို့ဆောင်ရွက်ရမယ့်ကိစ္စဖြစ်တယ်လို့တရားသူကြီးဘရက်ကကြားနာပွဲအတွင်းမှာပြောဆိုသွားပါတယ်။တရားရုံးချုပ်ရဲ့အခန်းကဏ္ဍနဲ့ပတ်သက်လို့တိကျပြတ်သားတဲ့အတိတ်ပဲဖွင့်ဆိုချက်တည်းရဲ့ချပြသွားခဲ့ပြီးတော့တရားရုံးချုပ်ဟာပြဿနာတိုင်းကိုဖြေရှင်းဖို့မဟုတ်သလိုလူနေမှုဘဝမှားရွေးမှုတိုင်းကိုလိုက်ပြင်နေဖို့မဟုတ်ဘူးလို့လည်းတရားသူကြီးဘရက်ကပြောဆိုသွားပါတယ်။ COVID-19 ရောဂါကူးစက်ပြန့်နှံ့နေတာတွေရပ်တန့်သွားအောင်လုပ်တဲ့နေရာမှာလူမှုအတိုင်းဝိုင်းအတွင်းဗိုင်းရပ်စ်ပိုးနဲ့ယဉ်သွားပြီးကူးစက်မှုတွေမရှိတော့အောင်လုပ်တဲ့မဟာဗျူဟာကမဖြစ်သင့်ဘူးလို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO အကြီးအကဲကသတိပေးလိုက်ပါတယ်။ဒီအယူအဆကကျင့်ဝတ်နဲ့မညီဘူးလို့သူကပြောပါတယ်။ကျန်းမာရေးဝန်ထမ်းတွေအနေနဲ့ဒီယောဂါကိုကာကွယ်ဖို့ကာကွယ်ဆေးသုံးတဲ့နည်းကိုသာသုံးရမှာဖြစ်ပြီးလူတွေကိုယောဂါပိုးအကူခံပြီးပိုးနဲ့ယဉ်ပါအောင်လုပ်ကြမျိုးမဖြစ်သင့်ဘူးလို့ WHO အကြီးအကဲ Tedros Adhanom Ghebreyesus ကသတင်းလာနေတုန်းကဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းပြောဆိုသွားတာပါ။လူမှုအတိုင်းအဝိုင်းတစ်ခုမှာယောဂါပိုးတစ်ခုယဉ်ပါသွားတာမျိုးရှိတတ်ပေမဲ့ဒါကိုအခုလိုကပ်ပေးကြရောက်တဲ့အချိန်မဆိုထားနဲ့ယောဂကုသမှုတွေကိုကင်တွယ်တိုက်ဖြတ်တဲ့နေရာမှာတော့မဟာဗျူဟာတစ်ခုလိုသုံးခဲ့တာမျိုးကတော့လူလူကျမ်းမာရေးသမိုင်းမှာဘယ်တော့မှမရှိခဲ့ဘူးလို့ Mr. Gabrielsus ကပြောပါတယ်။မြန်မာနိုင်ငံမှာ COVID-19 ယောဂကုသမှုတွေတနေ့တခြားကျိုးလာနေတာနဲ့အမျှယောဂပြင်းထန်သူတွေအတွက် Remdesivir ကုသဆေးထပ်ပြီးတော့ရအောင်ဆောင်ရွက်ဖို့စီစဉ်နေပါတယ်လို့နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကပြောဆိုလိုက်ပါတယ်။ကျမတို့အနေနဲ့အကောင်းဆုံးဆေးတွေရအောင်လို့ပြည်သူတွေအတွက်ကျမတို့စီစဉ်ပါတယ်။တနင်္လာနေ့တုန်းက COVID-19 ရောဂါအခြေအနေဆိုင်ရာအများပြည်သူကိုတင်ပြတဲ့မိကုံးမှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ပြောဆိုသွားတာပါ။ဒီတော့ထင်မှာပဲရောဂါပိုးစမ်းသပ်စစ်ဆေးမှုတွေတိုးလုံနိုင်ဖို့ကြိုးစားနေတယ်လို့ကျန်းမာရေးတာဝန်ရှိသူတွေကလည်းပြောပါတယ်။ VUTV တင်လို့အစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ရဲ့ VUTV စီစဉ်တွေကိုနေ့စဉ်ည9:00နာရီတိုင်းမှာစီစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးနောက်တစ်နေ့စီစဉ်သစ်မပြောင်းခင်အထိအကြိမ်ကြိမ်ထပ်မံထုတ်လွှင့်ပေးပါရစေ။VUTV တင်လို့အစီအစဉ်ကိုကြည့်ရှုခဲ့ကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။